အာသနာတော်နှစ်2558ဘောဇာတန်ကြိ1356ခုနှစ်ကျန်သူလပြည့်နှစ်2015ခုနှစ်ဇန်နဝါရီလ4ရက်တွင်၌ယင်းနေ့ပဲခူးတိုင်းဒေသကြီးပြည်မြို့မတ်တဲ့အထက်က၆တိုင်တွင်အပင်စင်ကျင်းပါပြည်လို့အပ်သည်ရာဥယံဓမ္မသဘင်ခန္ဓာမာယီဒီမြေနဘောတံဖခင်ကြီးဥကျော်ရှင်အားယေရှုမင်းမိခင်ကြီးတော်သားခင်မောဆံပန်စတုမိသားစုဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ကိုဝေယဘာသာတရားကိုရွေးချယ်ခြင်းအကြောင်းတရားဒီသမားဒီကလေးညာဓမ္မတို့ရင်ခန္ဓာကိုရှင်ဘောတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာတော်ကိုအာယုံပြုဂါတိကျုဖွဲ့ဆောအပ်သောဝန္ဒနာပနာမအတိဒဘာသာကိုရွတ်စွာပူဇော်ခြင်းဖြင့်စံတင်ကြရအောင်ယောကပ္ပသောတိဟိမိအပမိယံကာလံကရောတောတိဒုက္ကနာမိခေရံကတောလုံးဓာဟိတာယနာထောနမောမကရုဏိကတတ္တံယောနာထောဝိနိယယာသာတတ္တဝါဤခြံမစီပါလူလန်တောင်းကြကုံမုံခါရဖြင့်နာထမိညာတိရှင်တော်မြတ်တရားဤကမ္ဘာကိုတည်ပြီးဂရေကဘာအေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံရစ်တဲ့တိုင်းတာဖို့ပြခြင်းမှာမစွမ်းနိုင်ပါသောကာလလေးအပြင်ချင်းသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တလောကဤအကျိုးစီးပွားအလုံးကအတိတော်ရာဏိဟောစာအသက်ချင်းလက်အင်းမှာမေတ္တာကြီးမှသမိတာနင်တထာသမိသုညင်းကြီးဟုကျက်သီးထဘွယ်ငါးသက်အစုအလုံးဖဲ့တော်ဘုရုဘုကရဏမယောရှင်ရည်တန်ကျုပ်ကိုအာထုတော်မူရသည်ဖြစ်၍ခေရလက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မခြင်းတို့ကတောဘဝဒနာခြင်းခံများစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကံဒီကတတ္တဝါများရင်ဝေသာကဲ့သို့သနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောဒါနနာတတဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားကောင်းကြကုန်ပေါင်းခါရခြင်းနာထမိညာထုရှင်တော်မြတ်ဘုရားနမောယုတိပြောင်းပြောင်းမံဂုရိယောဤကရောယုကျူရှိကိုခြင်းမိအတုဘဝတုစေစစ်မဲ့တွင်ဖြစ်ပါစေသတည်ဘာသာတရားကိုရွေးချယ်ခြင်းဒီကနေ့ခေတ်မှာပဝါမှာရှိတဲ့သံဃာ90လောက်90ကျော်လောက်လူသားတွေဒီမိတို့အသီးသီးယုံကြည်ရာဘာသာတရားကိုကိုယ်ဝေရာဖြစ်ကိုယ်ပဲပြီးတော့ရေးချတယ်အဲ့ဒီတည်းကလည်းပဲဒီနေ့ခေတ်မှာတော့ဘာသာတရားကိုကိုယ်ပဲမပြုတ်ဘူးလို့ဆိုတဲ့ဘာသာနဲ့အဖြစ်ခံယူကြတဲ့ပုဂ္ဂိုလ်တွေနဲ့ပေါ်ထွန်းလာတဲ့အဲ့ဒီဘာသာတရားကိုမကိုယ်ပဲဘူးလို့ဘာသာနဲ့အဖြစ်ခံယူခြင်းတွေနဲ့ကိုယ်ပဲရာကိုမိမိတို့စိတ်ကျဲမှရှိတဲ့စိတ်ဆန္ဒဟူပဲကိုယ်ဝေယအဖြစ်လူတွေမှာဘာသာနဲ့လို့ခံယူခြင်းဒီလိုတွေသူတို့ရဲ့ကိုယ်ဝေယတစ်မျိုးဖြစ်နေတယ်
ဆိုလိုတာကလောကမှာလူရှင်းလာပြီဆိုလို့ရှိရင်အသာရရည်ကိုပုံဝေတာနဲ့စိတ်ကြတာယောဂီမှုကိုအချိန်ခံပြီးတော့အကုအချာပြုခြင်းယုံကြည်ခြင်းဆိုလူတွေမှာရှိကြဒီလိုအနေနဲ့ကိုယ်ွယ်တယ်လို့ပြောသည်ဖြစ်စေမကိုယ်ွယ်ဘူးလို့ပြောသည်ဖြစ်စေကိုယ့်ရဲ့ယုံကြည်ချက်ဆိုတာရှိနေကြအဲ့ဒီယုံကြည်ချက်ကိုပဲဘာသာတရားတစ်ခုအနေနဲ့ပြောလို့ရှိရင်ပြောလို့ရအဲကြောင့်မလို့ဘာသာမဲ့ဆိုတာကိုဘာသာတရားကိုမကိုယ်ွယ်ပဲနေခြင်းဒီပင်သူ့ရဲ့ယုံကြည်ချက်အဲ့ဒီယုံကြည်ချက်နဲ့လောကလူသားတွေဟာဒီကိုယ်ပိုင်ဆုံးဖြတ်မှုနဲ့မိမိရဲ့ယုံကြည်ရာကိုညံ့လို့ရတယ်ကိုယ်ပဲစိတ်ကပ်ပြီးအာရုံဖြစ်ခံယူပြီးတော့နေကြတယ်အဲဒီလိုခံယူပြီးတော့နေကြတဲ့အချိန်မှာဘုရားတို့တွေညမနေမှာရှိကြတယ်ဘုရားဘာသာဝင်သူလိုစင်နေအင်းနဲ့မွေးလာကလေးကကံပေါင်းဆောင်လာတယ်ဒီမှာမှတင်းကျက်ရှိခိုင်းတာမဟုတ်ဘဲမိမိတို့မိဘမျိုးရိုးတွေကကိုယ်ပဲလာခဲ့တဲ့တရားတရားသံဃာအရမတော်ပါကိုကိုယ်ပဲရာဖြစ်ယုံကြည်မှုနဲ့စိတ်ကပ်နေကြတခြားပုဂ္ဂိုလ်တွေဟာပဲသူတို့မိဘများရဲ့ယုံကြည်ရာကိုယ်ပဲရာအသာတရားအတိုင်းဝိုင်းတည်းမှာလူဖြစ်ကြသည်ပဲကြောင့်ဒီကတွေကိုယ်ဝယ်ရှိကတဲ့ဘာသာတရားကိုပဲကိုယ်ဝယ်ရာဘာသာတရားအဖြစ်လက်ခံပြီးတော့ရှိကကြတယ်မိမိရဲ့ယုံကြည်ချက်အတိုင်းဘဝမှာ way of life ကိုဆွေးနွေးတဲ့နေနည်းဆိုင်တွေကိုဒီလိုဆန္ဒအရာပုံပေါ်ပြီးတော့နေထိုင်ကြလူတိုင်းလူတိုင်းဟာဘာသာတရားကိုကိုယ်ဝယ်ရှိကတဲ့လို့ဆိုတော့လေအနည်းနဲ့ဒါပေကိုယ်ဝယ်ရှိကတဲ့လူတွေရှိသလိုအနည်းနဲ့မထားတဲ့ပုဂ္ဂိုလ်တွေလည်းရှိဘာသာတရားကိုအနည်းနဲ့မထားဘူးသို့တော်မြည်သည်ဘာသာဝင်ဆိုတာကိုတော့အများအလဲမှာအဖြစ်ရောက်စေဒီနေ့ကိုယ်တိုင်နေတဲ့အရောင်ကြီးဒီဘာသာတရားကိုမှအလေးနဲ့ထားပြီးမရှိကြတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိတယ်။အဲတော့ဘာသာတရားတစ်ခုကိုရွေးချယ်တယ်လို့ဆိုတာစဉ်းစားကြည့်လိုက်လို့ဆိုရင်ဘယ်လိုရွေးချယ်ကြလဲ။ဘာကိုအခြေခံပြီးတော့ရွေးချယ်ကြတာလဲ။မိမိတို့ကိုယ်တိုင်ရောဘယ်ဘာသာကိုဘာနဲ့ရွေးချယ်ကြမှာလဲဆိုတာလူတိုင်းလူတိုင်းစဉ်းစားတိုက်တဲ့ချက်တစ်ခုပဲဖြစ်ဘာသာတရားကိုယ်ပဲသိတယ်လားဒါကြောင့်ကိုယ်ပဲသိတယ်ဆိုရင်ဒါကြောင့်ကိုယ်ပဲသိတယ်လေကျိုးတော့ကိုယ်ပဲရှိကတဲ့ဘာသာတရားကိုရှုံးကြည့်ချက်နဲ့ရွေးရမလားသို့မဟုတ်အသိပညာနဲ့ရွေးရမလားဘာသာတရားကိုကိုယ်ပဲသိကတ်ခြင်းကြောင့်ရလာတဲ့အကျိုးကျေးဇူးနဲ့ရွေးချယ်မလားအမျိုးမျိုးရှိတော့တော့ကဆင်ញင်သုံးသပ်ကြည့်ကြရဖြစ်အဲ့ဒါဆိုရင်သုံးသပ်ကြည့်ခြင်းဟာမင်္ဂလာလမ်းကြောင်းပေါ်ကိုရောက်ရှိစေတတ်တာဖြစ်ပြီးလူတိုင်းလူတိုင်းကမတော်မတွေ့အသိပညာအနေနဲ့ဆင်ញင်သုံးသပ်ကြည့်လို့လိုအပ်တယ်ပေါ့ညာတော်အပြင်ဘာသာတရားကိုရှိခိုးကိုယ်ဝယ်နေကြတယ်ဆိုတဲ့ပုဂ္ဂိုလ်ရင်းဟာမိယုကလာယုံကြည်ချက်တွေနဲ့ကိုယ်ဝယ်ရှိခိုးနေကြတာဖြစ်တယ်အချို့ပုဂ္ဂိုလ်တွေကြတော့ဒီလိုရဲ့ပါဝတ်ခြင်းကိုမလုံဆန်းနိုင်လို့ကျိုးရကိုယ်ဝယ်နေကြဘာသာတရားကိုကိုယ်ဝယ်နေတော့လဲယုံကြည်မှုသိမ့်မရှိကြတာတွေလည်းရှိတယ်အဲတော့ဘာသာတရားကိုကိုယ်ဝယ်ရှိခိုးတဲ့အခါယုံကြည်ချက်ကိုအဓိကထားမှလားအသိပညာကိုအဓိကထားမှလားလို့ဆိုရဲအသိပညာကိုအဓိကထားပြီးတော့ကိုယ်နဲ့ရှိကတ်ထိုင်တယ်။ဒါကြောင့်မို့ဘာသာတရားဆိုတာရွေးချယ်ရှိကတ်ပြီးတော့ကိုယ်ပဲတဲ့။ရွေးချယ်တဲ့အခါမှာ
မိမိကြိုက်တဲ့တက်မှုကိုအခြေခံမထားပဲနဲ့အမှန်တရားဆိုတာကိုဘာမှအခြေခံထားလို့သုဘာသာတရားကိုဝေခြင်းကြောင့်မျက်လက်ဆိုတာပေါ်မှာအခြေခံထားပြီးတော့အသိပညာဖြင့်ရွေးကွက်ရွေးချယ်ကြဖြစ်တယ်။အဲ့လိုရွေးချယ်လို့ရမှာဘာလို့ဖို့လိုအပ်တယ်လဲဆိုရှင်းဥစွာဘောဓိတာတွေကိုရှိမှုအားထုတ်လို့အသိပညာတွေရအောင်ကျိုးစားအားထုတ်ကြဖြစ်တယ်။ပညာနဲ့သာလေအမှန်တရားရွေးချယ်နိုင်မှာဖြစ်တယ်။တရားနဲ့ရွေးရင်တော့မှန်ကန်မှုရရှိမှာပြ။ပညာနဲ့ရွေးချယ်မှလာတဲ့အမှန်ဆိုတာရရှိမှာဖြစ်တယ်။ဒါကြောင့်မို့ကိုယ်ဝေယဘာသာတရားကိုရွေးချယ်တယ်ဆိုတာပညာနဲ့ရွေးချယ်လို့ပြောတယ်။အဲ့ဒီပညာဟာလူတိုင်းလူတိုင်းမှာရှိနိုင်လားလို့ဆိုတာလူတိုင်းလူတိုင်းမှာရှိတယ်။ရှိနိုင်အောင်ဘာလို့ရမလဲလို့ဆိုသုတ္တသာလဝတိပညာလို့ဆိုတဲ့အတိုင်းတိကျတဲ့ဆန္ဒနဲ့တိအောင်ကြိုးစားမှုတိကျတဲ့ဆန္ဒရှိပြီးတိအောင်ကြိုးစားပြီးဆိုရင်အဲ့ဒီပညာဟာဖြစ်ပေါ်လာဖြစ်တယ်။ရရှိလာတဲ့ပညာကိုအခြေခံတော့ချပြီးတော့ဘုဝေယဘာသာတရားကိုရွေးချယ်မှုပြုကြတာ။ယုံကြည်ခြင်းနဲ့တခုရင်းနဲ့ရွေးချယ်လို့ရှိရင်ယုံကြည်ချက်ဆိုဒီမှာလက်မှန်ကိုပို့ဆောင်နေတဲ့အရာမဟုတ်ဘူး။အသိပညာကသာဉာဏ်မှန်ကိုပို့ဆောင်တယ်။ဒါကြောင့်သဒ္ဓါနဲ့ပညာတို့နှစ်ခုရှိတဲ့အတွက်ဉာဏ်ရဲ့စမမသဒ္ဓါဆိုတာထက်သွင်းဟောကြားထားတော်လည်းပဲတကယ်အလေးနဲ့ဘာသာတရားကိုလိုက်တာကျင့်လို့တဲ့အခါမှာသဒ္ဓါနဲ့အရေးကြီးတာပညာဖြစ်လာသဒ္ဓါဆိုတာအဝိဇ္ဇာအနေအဖြစ်အမှန်တရားကိုသိဖို့အတွက်လက်ခံပေးတဲ့အနေအဖြစ်လာရင်သဒ္ဓါတရားကိုဖြစ်ပေါ်စေတာဖြစ်ပြီးသာဝေဇံကနေပါမလို့ဆိုလို့တတ္ထာသာတော်ဥပသင်္ကမတိယုံကြည်ချက်ရှိမှသို့ယုံကြည်ချက်ကိုအခြေခံပြီးတော့ဘာသာတရားမပြောနိုင်တဲ့ပုဂ္ဂိုလ်ထံချင်းကတ်တာဖြစ်တယ်။ယောဂီတဲ့သရတရားမရှိဘူးဆိုရင်လည်းချင်းကတ်ကိုမပြုဘူး။ချင်းကတ်မှုမပြုရင်လည်းအဲ့ဒီပုဂ္ဂိုလ်ရဲ့အစီကအတိညာရမှုဆိုတာဖြစ်တယ်။ဒါကြောင့်မို့အရေးကြီးဆုံးကတော့သုတ္တုသာလဝတိပညာတို့ဆိုတဲ့သိခြင်းနဲ့ဆန္ဒနားထောင်ခြင်းနဲ့ဆန္ဒတွေအလုံးပဲအရေးပါအဲ့ဒီလိုသိခြင်းတက်ခြင်းနဲ့စိတ်ဆန္ဒကိုခြေခံပြီးတော့မှသိဖို့တက်ဖို့ကြိုးစားအားထုတ်လာမှာဖြစ်တယ်။ဒါသာအဖြစ်ယောဂိုင်တို့တော်တော်များများမှာဘာသာတရားကိုပုံဝေရအနေနဲ့သိကတ်နေကြတော့လည်းပဲကျောဘာသာတရားရဲ့အတိတ်နဲ့ကိုသိပြီးတော့သိနေပြီရှိကြစေနာရှင်ရဲ့မှုမပြုကြဘူးယုံကြည်ချက်တစ်ခုနဲ့သာဘဝတစ်ခုမှာဆုံးသက်ပြီးတော့ကိုယ်ပဲနေကြတာဖြစ်တယ်ကိုယ်ပဲရင်းနဲ့ဘဝတစ်ခုဆုံးသက်သွားဖြစ်စေနာဉာဏ်ရှိလာတဲ့ပုဂ္ဂိုလ်ကြတယ်ဒီနည်းကိုယ်ပဲနေတဲ့ဘာသာတရားရဲ့အတိတ်နဲ့အကျိုးကျေးဇူးဆိုတာဒီပညာနဲ့ဆင်မြင်သုံးသက်ပြီးတော့လိမ့်လာသုံးသက်ပြီးတော့ကိုယ်ဝယ်မှုယုံကြည်မှုဆိုတာတွေကိုပြုလုပ်ကြတာဖြစ်တယ်။အဲလိုပြုလုပ်တဲ့အခါမှာလည်းဘာသာတရားတရားတစ်ခုရဲ့ကျင့်စဉ်ဆိုတာလိုက်တာကျင့်သုံးပါးနဲ့ကျင့်စဉ်ဆိုတာရှိတယ်။သုံးပါးဟောကြားတဲ့အတိုင်းလိုက်နိုင်ရမယ့်အချက်တွေကဘယ်အတိုင်းသာဖြစ်ရှိတယ်လဲ။လိုက်နာကျင့်သုံးခြင်းဖြင့်ဒီများအတိုင်းသာဖြစ်ရမယ်လေဆိုတယ်ဒီချက်တွေကလေးနဲ့ထားပြီးတော့ရှင်ရှင်သွန်းတတ်ကြတယ်ရှင်ကဘာသာတရားကိုကိုယ်ပဲသိကတ်တယ်လို့ဆိုတဲ့အခါဘဝဥဒ္ဒနာကစပြီးတော့လောကလူသားတွေဟာယုံကြည်ချက်ကိုအခြေခံပြီးတော့ကိုယ်ပဲသိကတ်လာကြတာဖြစ်တယ်နောက်ပိုင်းရောက်တဲ့အခါမှာအသိပညာတွေတိုးတက်လာလို့ရှင်ရဲ့သုံးတတ်လာတဲ့အခါကျတော့
ပညာနဲ့ကိုယ့်ရဲ့စိတ်ကပ်မှုကိုပြုတာ။အဲလိုကိုယ့်ရဲ့စိတ်ကပ်တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘာသာတရားတွေဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးတော့ဟောကြားထားတာရှိတယ်။လူတွေကဘာဖြစ်လို့ကိုယ့်ဝေရာတွေကိုရှာကြတယ်ကိုယ်ပဲအထာရတွေကိုဘာကြောင့်ရှားနေကြတယ်လဲလို့ဆိုတော့မနုဿဘုရားပြည့်စစ်တာယူရီယာကျောင်းလံပွဲရာအန်ရီရဲ့ချင်းချောင်းမှုကိုခံရသည့်အတွက်ကြောင့်ကိုယ်ပဲရာကိုရှားကြတာတဲ့ဘာဖြစ်လို့ကြောက်တယ်လို့ဆိုလို့ရှိရင်အမှန်မသိလို့ကြောက်အမှန်မသိသည့်အတွက်ကြောင့်အမောင်လေးမှာစံတော်ဝါခရီးသွားနေရသလိုအမောင်လေးသွားနေတဲ့ပုဂ္ဂိုလ်တရားမှာဝါကြာအမြင်ပြုမဲ့သရဝါနဲ့တွေ့မလား၆ကဘာတွေနဲ့တွေ့မလားသူညောင်တော်တွေနဲ့တွေ့မလားဝေဘာကေမနဲ့တွေ့မလားအမြင်မျိုးစုံတွေ့တော့ပြီးတော့ကြောက်ရွံ့နေတတ်တွေ့ဒီမဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲတွေ့တော်ကြောင့်ဆိုရင်နေချာဖြစ်အဲ့ဒီဆိုရင်လမ်းကြောင့်နေရတာအလန့်ကြောင့်ပြေဖို့ဆိုပြီးတော့အာဂုမိယအာဂုယကနေပြီးတော့ပါရာတရားကိုယ်ကပုစလာပြီးသစ္စာသာပေါ်ထွန်းဖြစ်ပေါ်မှာဖြစ်ဒါကိုမြတ်စွာဘုရားကကိုယ်ပဲနဲ့ပတ်သက်ပြီးတော့ဟောကြားဆုံးမထားတယ်ဘဟုဝိတရဏယံတိပပဒာနိဝနာနိသအာရမရုခစေတယာတိမနုဿဘယပစ္စိတံဒုရိယကြောင့်ဆရာဘိယံအန္တရေရဲ့ချင်းချောင်းမှုကြောင့်အောင်တဲ့ရာဇဝတော်လူတွေဟာအကြောင်းကြည့်ခုတဲ့မိမိတို့စဉ်းစားပြီးတော့မိမိတို့တဲ့အကာအကွယ်ဖြစ်တယ်လို့ထင်တဲ့အရာတွေမှန်တယ်ရောကိုယ်ပဲကြတယ်စိတ်ကကြတယ်ပူဇော်ကြတယ်ဒီလိုဆိုတာဘာသာတရားတွေဖြစ်ပေါ်လာမှုနဲ့တတ်တယ်ဒီဒီနေ့ဖြစ်မှာလည်းကိုယ်ပဲစိတ်ကပ်မှုတွေညောင်များစွာရှိအဲညောင်များစွာရှိတဲ့အချိန်မှာစဉ်းစားမှုအမျိုးမျိုးအကြောင်းရှာမှုအမျိုးမျိုးရှာပွေသုံးသပ်ပြီးလူတွေဟာယုံကြည်မှုတစ်ခုနဲ့ဥပွေကြပြန်ကျောင်းရှာကြည့်တဲ့လက်ဆောင်ဘုရားသခင်ကိုယ်တော်မြတ်ကတိတ်ခါရဲ့တဏ္ဍသုတ်တန်ဆိုတာဟောထားတာရှိအဲ့ဒီမှာလူတွေဟာစဉ်းစားဉာဏ်ရှိလို့စဉ်းစားကြပြီးတွေ့တော်ကြဘယ်လိုတွေ့တော့လို့ဆိုဘဝကြီးကိုမြတ်ဆန်းစင်းကလေးတို့ဟာဘာကြောင့်ဒီဘဝလူရာဖြစ်ရသလဲတခြားသတ္တဝါတွေကြတော့ဘာကြောင့်ကိုယ်ပြည့်စုံအောင်မြင်ရတဲ့သတ္တဝါတွေကိုကြည့်ပြီးသူတို့ကဘာဖြစ်လို့ဒိဋ္ဌံဖြစ်ရနာကဘာဖြစ်လို့လူဖြစ်ရတယ်ဒီတော့တော့ရည်ဒီဒီဒေချောင်းနေတောင်းနေဒီကွာကြီးရဲ့ဆံပြနေတဲ့အနေချားတွေကောင်းကင်ရံကနေရိနာတွေစက်တရားတွေဟောဒီကွာကြီးဘယ်သူကဖန်ဆင်းတာလဲဘယ်သူလောက်ထားတာလဲဆိုတော့တွေးတောမှုတွေလောကအကြောင်းစင်ရင်စင်ရင်တွေးတောလာတွေးတောလာပြီးတော့အဖြေထုတ်ဖို့ကြိုးစားကြအဲ့လိုဖြေထုတ်ဖို့ကြိုးစားတဲ့ခါမှာဘာဘာကြောင့်ဒီဘဝရောက်လာတယ်လဲဆိုတာကိုအဖြေထုတ်တဲ့သုံးမျိုးပွဲပြသွားတချို့ကဘယ်လိုဖြေထုတ်ဒီဘဝရှင်ကြီးကဖန်တယ်လို့ဒီဘဝရောက်လာတာလို့သူဖြေထုတ်အဲ့လိုဖြေထုတ်တာဒီဘဝရှင်ကြီးရဲ့ဖန်တယ်ဖို့ကြောင့်ဒီဝိရှင်ကြီးဆိုတာကိုပါဠိဘာသာနဲ့ဣတ္တရလို့ခေါ်တယ်။ဖြန့်စင်းနေဆိုတာကိုနေမာနလို့ခေါ်တယ်။ဣတ္တရနေမာန
ဒီဝိရှင်ကြီးကဖန်ဆင်းသည့်အတွက်ကြောင့်ငါငါလူသားဖြစ်ရောက်ရှိလာတာ။ဒါအဖြစ်ထုတ်တဲ့အခါအကြောင်းရှာကြည့်။တရားတကယ်ဖန်ဆင်းလို့ဆိုရင်အဖြစ်တစ်ခုကိုထုတ်ကြ။အဲဒီလိုတရားတကယ်ကဖန်ဆင်းတာပေးကြရလားလို့ဆိုတာကြတော့ရှေ့ဆက်ပြီးတော့စဉ်းစားမှုမပြုကြ။ယူဒီယောကအဆုံးယူလိုက်တယ်တရားတကယ်ဖန်ဆင်းလို့ယူဖြစ်လာတယ်ကျန်တဲ့လူတွေကလည်းဟုတ်ပါပဲလို့ဆိုပြီးတရားတကယ်ဖန်ဆင်းလို့ယူဖြစ်လာတယ်လို့ဆိုအယူဆတဲ့ခုကမ္ဘာလောကမှာပြန့်နှံ့လာတယ်ခရစ်ရှိနေတဲ့ဘာသာတရားတွေကစတာမဟုတ်ဘူးဟုတ်ရှိတဲ့ငယ်ကဒီဘာသာဒီယူဆဖြစ်ပေါ်လာခဲ့တယ်ဧတရနေမာနဝါဒလို့ခေါ်တယ်။ဒီကနေ့ကတော့ God created the world ။ဘုရားကြီးကို God ဆိုတဲ့တကုရှင်ကြီးကဖန်ဆင်းတယ်လို့ဆိုရင်အယူဆဖြစ်တယ်။အဲ့ဒါလို့အဖြေထုတ်ကြတာလူတိုင်းကလက်ခံသလားဆိုလက်ခံမြန်ဘူး။နောက်တဦးစုကအဖြေရှာတဲ့အခါဘယ်လိုဖြေရှာလို့ဆို။အဟေတုအပ္ပစီယလောကကြီးသွားကြီးဖြစ်ပေါ်လာတာတို့တို့ဒီကွာရောက်လာတာလူဖြစ်လာတာတို့ဆိုတာဘာအကြောင်းမှမရှိဘူးလူဖြစ်ခြင်းလို့ဖြစ်လာအကြောင်းမဲ့ဖြစ်လာတာအကြောင်းမဲ့ဖြစ်လာတယ်ဆိုတာကို accidental လို့ခေါ်တယ်သူကလူဖြစ်ခြင်းလို့ဖြစ်လာတဲ့အရာများတာဖြစ်တယ်ဒီကိုရှင်ကဖန်ဆင်းတာမဟုတ်ဘူးလို့မြင်ပယ်ပြီးတော့နောက်ကျအဖြစ်တစ်ခုထုတ်ကြတယ်အဲ့ဒီဝါဒကိုအဟိတုဝါဒအဟိတုကဝါဒလို့ခေါ်တာအဟိတုကဝါဒလို့ခေါ်တာတချို့ကဖြစ်ထုတ်ပြန်တယ်လူဖြစ်ဖို့ဆိုတာကျုပ်ပြတ်မှတ်ပြီးသားရှိတယ်ဘဝကြီးကလည်းဒီလိုဖြစ်ရမယ်ဆိုတာဘဝကြီးကြီးပေါ်မှာတစ်ပင်ကြီးပေါ်ရမယ်ဒီတည်ရှိရမယ်ဆိုတာလည်းကျုပ်ပြတ်မှတ်ထားတဲ့အကြောင်းတွေရှိတယ်ဆိုဘုရားကတည်းကဟိတုဒိဋ္ဌိလို့ဆိုရဲအယူအယူဝါဒတစ်ခုဖြစ်အဖြေထုတ်ကြပြန်အဲ့ဒါလို့လောကကြီးမှာလောကအကြောင်းကိုဆင်းရဲသုံးသပ်ရင်းနဲ့ပဲအဖြေရင်းတော့အမျိုးမျိုးပွဲပြောင်းခြားနာပြီးဖြစ်ပေါ်အဲ့ဒီအဖြေဒီအလိုက်ဘာသာတရားတွေဖြစ်ပေါ်ဘာသာတရားတွေဖြစ်ပေါ်လားမျိုးစုံစင်သားရင်းကနေပြီးတော့ဖြစ်ပေါ်တယ်။ဘာဖြစ်လို့ဖြစ်ပေါ်လာလဲ။ဘာဖြစ်လို့အမျိုးမျိုးဖြစ်ရတယ်လဲလို့ဆိုလို့ရှိရင်အသိဉာဏ်ကလောလောဆယ်အတိုင်းအတာထင်ရှိကြဘုမမကန်နဲ့အတွေ့အကြုံနဲ့ယဉ်တာမှုမရှိတဲ့အမှန်ကိုဆုံးဖြတ်နိုင်တဲ့အသိဉာဏ်ကိမဲ့ပြီးပဲကြ။မိမိတို့အချင်းနဲ့မိမိတို့ယုံကြည်ချက်ပေါ်မှာမူတည်ပြီးတော့အခုလိုအဖြေထုတ်ကြမှာဖြစ်သည့်အတွက်ကြောင့်မှန်ကန်တဲ့အဖြေလို့ဆိုလို့ဖြစ်နိုင်အဲ့ဒီနည်းနဲ့မိမိတို့ကိုယ်ခွဲရဘာသာတရားတွေမိမိတို့ပါသည်ယုံကြည်တဲ့အတိုင်းပဲဆက်လက်ကိုယ်ခွဲပြီးမျှော်လင့်ချက်တွေနဲ့လက်ရှင်းနေကြဖြစ်လောကနိုင်ငံမှာလက်ရှိရှိတဲ့ပုဂ္ဂိုလ်အချို့ကိုပဲကြည့်ကိုယ်ပဲရှိကပ်ဖို့အယုတ်တွေကိုမိမိတို့ကိုယ်တိုင်ထုမိမိတို့ကိုယ်တိုင်ထုပြီးတော့နတ်ကုန်းဆရာကိုဆောက်ဆောက်ပြီးတဲ့အခါမှာမိမိတို့ထုထားတဲ့အယုတ်ကိုပဲမိမိတို့အကြောင်းလာပြီးတော့ကိုယ်ပဲရှိကပ်နေကြတာဒီအများကြီးရှိတယ်ဒီလိုဆိုလိုတာဒါကတကယ်ရှိတဲ့အရာမဟုတ်ပဲနဲ့စိတ်ကူးထဲမှာဖြစ်ပေါ်လာတဲ့အရာပေါ်မှာလူတွေဟာပုံပေါ်ပြီးတော့ကိုယ့်ကိုယ်စိတ်ကနေကြတာအဲဒါလို့ကိုယ့်ကိုယ်စိတ်ကနေခြင်းအပြင်မကန်တဲ့အရာကိုယ့်ကိုယ်ကိုယ်စိတ်ကတဲ့အကျိုးကျေးဇူးဆိုတာဖြစ်ပေါ်လာလို့ရဖြစ်နိုင်ဘူးဒါကြောင့်မို့လို့ကိုယ့်ဝေယဘာသာတရားကိုရွေးချယ်တယ်ဆိုတဲ့နေရာမှာအသိဉာဏ်နဲ့ရွေးချယ်ပြီးတော့ဘ
ုဖေချင်းကြောင့်ရလာတဲ့အကျိုးကျေးဇူးပေါ်မှာဘူတည်ပြီးတော့ဆုံးဖြတ်ကိုယ်ဝယ်ကြရမှာဖြစ်တယ်။ရောက်တိုင်းတားသည့်မိမိရဲ့ကိုယ်ဝယ်ရာကအကျိုးပြုတယ်လေ။အဲ့ဒီအကျိုးပြုတဲ့ပေါ်မှာဘူတည်ပြီးတော့ကိုယ်ပဲရှိကမှုရဲ့အတိုင်းတန်ဖြစ်တယ်။ဟောထုတ်လို့ရတာဖြစ်တယ်။ရသော်ပြတာအတိမင်းရှင်းတဲ့ပေါ်ပြတာလူတွေဟာအတရရဲ့ချင်းချောင်းမှုကိုခံရလို့အခုလိုကိုယ်ဝယ်မိရပြီးကိုယ်ဝယ်နေကြတာဖြစ်တယ်။အဲဒီကိုယ်ဝယ်ရတဲ့ဆောင်တကယ်အစ်စ်မှမဟုတ်ဘူးလို့ရသော်ပြအတိမင်းပြလို့ဟောကြားဘုရားနာမည်နဲ့ကိုယ်ဝင်နေတဲ့ဘုရားရှင်လူသားတဲ့ဥစ္စာဖြစ်ဘုရားကိုကိုယ်ဝင်တယ်ဆိုတာနတ်ကိုယ်ဝင်တာလည်းမတွေ့ဘူးတခြားကိုယ်ဝင်ရတယ်လည်းမတွေ့ဘူးတချို့ကပြောကြတယ်လူလူချင်းရှိဖို့ကြမလို့လူလူချင်းကိုယ်ဝင်เสียမလို့ဘူးလို့ဒီလိုဆိုကြကံမစင်တာလို့ဖြစ်တယ်လူလူချင်းမှာအတိပညာဆက်တဲ့ပုဂ္ဂိုလ်စိတ်တည်လာကောင်းတဲ့ပုဂ္ဂိုလ်တွေကိုကျုပ်သိပေးစားကြရတယ်ဆိုတာလောကမှာသောကစင်မှာရှိနေမှာဖြစ်တယ်ဒီပြည်ရဲ့စိတ်တည်လာအဖြစ်တာဝန်နဲ့အတိပညာအဖြစ်တာဝန်နဲ့ဆိုတဲ့ပုဂ္ဂိုလ်လေးစားကြရတယ်ဆိုတာဘယ်တော့မှဖြစ်စားတိုင်းပြည်မှာတော့မပဲတိုင်းပြည်ခေါင်းဆောင်တယောက်လေးစားတတ်တဲ့တိုင်းပြည်ခေါင်းဆောင်တယောက်ရှိလေးစားကြတာပဲမဟုတ်ပါဘူးသူလေးစားမှုကိုဒီတိုင်းကရှိမယ်ဆိုလို့ရှိရင်သူ့ကိုလေးမြတ်ပြုတယ်ဆိုရင်သူ့ကိုအာကိုခြင်းပဲဖြစ်အာကိုတဲ့ယောက်ကြီးရဲ့လူရည်ရဲ့အလေးပြုမှုဆိုတာကောင်းတာပေါ်ခြင်းကတမျိုးစီမှာဖြစ်ဒေသာမှုကျိုတဲ့မှုစိတ်ထဲမှာအလေးထားမှုသူရဲ့အရင်ချင်းတွေမျက်လုံးမှုပဲဖြစ်ဒေသာပြန်လူများဖြစ်လူသားဖြစ်ပေမဲ့အကျဉ်းသားတရားနဲ့ပညာတရားအလေးထားအဖြစ်ဘယ်လူနဲ့မှမတူအောင်ဖြည့်ချင်မြင့်မြတ်မှုဖြစ်ပညာတရားရဖို့ရအတွက်သမ္မာအလေးထားနဲ့ဘုရားဖြစ်မှာမဟုတ်ဘူးဘုရားဆိုတဲ့ပုဂ္ဂိုလ်ဖြစ်သူရောက်အောင်သူရဲ့လေ့ကျင့်မှုတော်မင်းများပြောအားလည်းဘုရားဘာသာဝင်သိတဲ့အတိုင်းပဲပါရမီဆရာအပြာ30တကယ်ကိုမြင့်မြတ်တဲ့အလုပ်တွေစောင်းစောင်းတက်တာဘဝရဲ့ဘကဘဝပေါ်ပြောင်းပြန်ကြားဆိုလေ့ကျင့်ခဲ့ရဆုံးတော့လေ့လာချက်မှုတွေကိုလေ့ကျင့်တဲ့ကိုချစ်တရားကိုသင်သိမှုအားဖြင့်လေ့ကျင့်ရတယ်ကြောစရာတွေကိုဆုံးလုပ်ပြီးတော့ဒုတိယဖန်နေထိုင်ပြီးတော့လေ့ကျင့်ရတယ်။အသိပညာတွေတိုးတက်မြင့်မားအောင်လေ့ကျင့်ရတယ်။သိခံမှုစွမ်းအားတွေမြင့်မားအောင်လေ့ကျင့်ရတယ်။လုံလောက်စွမ်းအားတွေမြင့်မားအောင်လေ့ကျင့်ရတယ်။မင်္ဂဟုဆိုတဲ့စကားပေါ်ရဲ့ရဲ့ကုမရှိပါဘူး။လေ့ကျင့်ရ။ဘောင်းတဲ့အလုပ်ပေါ်မှာစိတ်ဓာတ်ချက်ခဲ့မှုတွေအတွက်လေ့ကျင့်ရ။နောက်ဆုံးမှာဘဝရဲ့အကျိုးစီးပွားကိုလိုလားတဲ့မေတ္တာ။သမေတ္တာတရားနဲ့ဆိုင်းတတိတွေဖြတ်ဖို့ဆိုတာလေ။ပါရမီတော်တွေနဲ့၄ချက်ရဲ့ဖြစ်တယ်။အဲဘဝတွေကမိမိပေါ်ပြုမှုမှုတွေပေါ်မှာ။တတိရှုနိုင်ဖို့အတွက်ဥပိ္ပခာမျိုးဆိုတဲ့ညစ်ပြတဲ့ပါရမီတခုကိုလည်း၄ချက်ရတယ်။အဲ့ဒါလို့ပြည့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အလုပ်တွေစိတ်ပိုင်းဆက်ရကြံ့ခိုင်မှုတွေရရှိအောင်
ဆုံးလို့လက်လာခံခြင်းလေ့ကျင့်ခြင်းဖြစ်နာမည်ပညာကိုရနိုင်မှာဖြစ်တယ်။တရားဖြစ်လို့ရောက်တဲ့ဆိုတာအချောင်ဖြစ်တာမဟုတ်ဘူး။လူထဲမှာအာမန္တူတွေမလုပ်နိုင်တဲ့အလုပ်တစ်ခုကိုကြိုးစားအားထုတ်ခြင်းဖြစ်နာမည်။တရားဖြစ်လို့ရောက်လာတာဖြစ်တယ်ခင်ဗျ။အဲ့ဒါလို့ကြည့်မယ်ဆိုရင်ဘုရားဖြစ်ဖို့ပါရမီစီကူအထွေရတဲ့ခြေနေတွေကိုမိကသုံးသပ်ခြင်းဖြင့်ဒီပုဂ္ဂိုလ်ကြည်ညိုတိုက်လေးစားတဲ့ပုဂ္ဂိုလ်ဖြစ်မှန်ဖြစ်ရှာ။နာမပုဂ္ဂိုလ်ရဲ့ကြည်ညိုတိုက်လေးစားတဲ့ပုဂ္ဂိုလ်ဖြစ်ရှာချင်မှာရ။အေးအခုလိုပါရမီတွေလေးချစ်ပြီးတော့ဘုရားဖြစ်တော့ရောက်လာတဲ့အခါမှာသာမန်အညီချင်းတွေမဟုတ်ဘူး။အာရဘောရဘာသာဝင်နေနေစင်တဲ့အမြကြည့်နေကြတာအလေးနဲ့ထားပြီးတော့စဉ်းစားပြီးတော့ကြည့်လိုက်လို့ဆိုတာ။ဒါကဆိုတဲ့ပုံစံလေးတစ်ခုတည်းနဲ့စဉ်းစားကြည့်။ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာကိုယ်ပွင့်တတ်တဲ့အရေးချင်းဟာတဏှာဖြစ်။ကိုယ်ပွင့်တတ်တဲ့တဏှာရေးချင်းမဟုတ်။အရဟတ်ဆိုတဲ့စဉ်းစားလေးတစ်ခုကိုလည်းစဉ်းစားကြည့်။ပွဲရမှာတော့မဟုတ်လားမလုပ်ဘူးဆိုပုံအရဟတ်ရဟတ်ဆိုတာပွဲရမှာမဟုတ်တာလုပ်ချင်းအဆိုတာမရှိဘူးပွဲရမှာမဟုတ်တာလုပ်ချင်းမရှိတဲ့ပုဂ္ဂိုလ်ဆိုတာရှေ့ဆိုတော့ဝေးတယ်အဲ့တော့ဒီပုဂ္ဂိုလ်ရဲ့မြင့်မြတ်မှုကဘယ်လိုထင်ရှားလောကမှာလူကြီးလူတော်ဆိုတဲ့ပုဂ္ဂိုလ်ကလူရှိသူရှိမှတောင်းနေကြတယ်ကိုယ်ရမှာထုတ်ဝေပြောရတဲ့အမှုတွေရှိနေတတ်တယ်။ရသော်ဘုရားမှာစစ်စစ်ကြည့်ကြရတယ်။ကိုယ်ရမှာတော့မဟုတ်တာတော့ကြောက်တာမရှိဘူးလို့ဆို။ဘာသာဆိုတဲ့ဘုံတစ်ခုတည်းနဲ့နေလေးစားတတ်တဲ့ဘုံကိုရ။သာမန်လူတွေလောကလူတွေကရှုပ်ဝဲတယ်။လူရဲ့သဘောကိုသိလို့ကျွန်တော်ခဲ့တိရစ္ဆာန်တွေရဲ့သဘောကိုသိဖို့တွေ့တယ်။လူတွေရဲ့သဘောကိုသိဖို့လုံခဲ့တယ်။တိရစ္ဆာန်တွေဆိုတာမှာအလုံးရှုသားတယ်၊ဝင်နေတယ်။လူတွေကြတော့အဲ့လိုပေါ့ဘူး။ရှုဝဲတယ်။ပုံပွေတတ်တယ်၊ဒါလူရဲ့သဘော။ဘောရှိတဲ့ညီတံပတ်တိစတိတံမနုဿ။ရှင်ပြားတယ်လူတွေဆိုတာကျွန်တော်နှယုတ်ဝက်တဲ့နှလုံးသားရှိပါတယ်။စိတ်ထဲကတမျိုးပြောတာကတမျိုးစိတ်ထဲကတမျိုးလုပ်တာကတမျိုးစိတ်ထဲကြံပြီးစိတ်ကူးတယ်နဲ့ထုတ်ပြောတဲ့စကားဟာတော်ရဲ့ရှိတယ်။စိတ်ထဲမှာကြံပြီးစိတ်ကူးတာနဲ့လုပ်တာတော်ရဲ့ရှိတယ်။အဲ့ဒါလိုလူတွေမှာရှုပ်ဝက်လူဒီချင်းချအောင်ပြောတဲ့အရာကတမျိုးစိတ်ထဲမှာထားတာကအပေါင်းဆိုတော့လူဒီရဲ့နှလုံးသားကျွန်တော်ရှုပ်ွက်ပြီးနေတယ်လို့ဆိုတယ်။အဲ့ဒီလိုရှုပ်ွက်နေပြီးတော့မကောင်းမှုတွေယူဆိုင်နေဖုံးကွယ်လုပ်နေတဲ့လူလောဘကြီးတဲ့မှာဘုရားဆိုတဲ့ပုဂ္ဂိုလ်ကြီးရဲ့ကစိတ်ကြွယ်မှာတော့မဟုတ်တာလောက်တာမျိုးလုံးဝမရှိဘူးဆိုရင်ချူချားတဲ့ဒီတခုတည်းနဲ့ပဲအာဟုတိုက်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်အရဟံနာမတဘုရောဆိုတာကိုကြည့်အောင်နာမဆိုတာအမှန်အတိုင်းနာမဆိုတာကိုယ်ပိုင်ဉာဏ်နဲ့ဘုရားတိလောကကြီးဆိုတာဆရာမရှိဘဲနဲ့ကိုယ့်အကူသိတယ်ဆိုတာရှိတယ်။ဆရာကြီးကသင်ကြားထားတာကိုသာသိရှိကြတာဖြစ်တယ်။ဒီဘုရားဆရာကဘုမာဒီသာဖြစ်တော်လဲအမှန်တရားတွေကိုအလွယ်အမှန်မရှိဘူးမှန်မှန်ကန်ကန်ကိုယ်ပညာနဲ့သိတယ်မှာဖြစ်တယ်လို့ဆိုတာအမှန်ကဟုတ်တယ်ဘုံကြီးချင်းရ။အဲ့ဒါလည်းလူလူချင်းလို့ဆိုပြီးလူတိုင်းမရနိုင်တဲ့အရင်ချင်းလူတွေမှာမရနိုင်တဲ့အရင်ချင်းတွေရှိတယ်။ဘ
cuvere in sulla poco cuvera vicino cuvera di vicino giureva sama sama vicino questa sarana tangano ti pigna ya male tangan pugure ti rade ya sati acin dia ne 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 tangan pugure cin nai da ade ku pi cin nai tu ke no လောကဒုညနဲ့တူဘူးမိမိအကျင့်ရဲ့အောင်မြင်ပေါ့ရောက်မှုထွတ်ထိပ်ရောက်နေတဲ့ပုဂ္ဂိုလ်တတိယအဖြစ်ပြောမယ်ဆိုလို့ရှိရင်အပြောနဲ့ပတ်သက်လာတဲ့အခါလောကဒုသားတွေမပြောနိုင်တဲ့စကားမျိုးတွေဓမ္မဒုသားတွေမပြောနိုင်တဲ့စကားမျိုးတွေကိုပြောတာဖြစ်တယ်။ဒါမှလူတရားလူသားတွေကပြောဖို့လိုဖြစ်တယ်။ရသမြတ်တဲ့ကိုရောင်မြတ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်များကလူသားဖြစ်တော်လဲပြောလိုက်တဲ့စကားတည်းကမှန်ကန်ပြီးတော့မှန်လဲမှန်လဲအကျိုးလဲရှိတယ်။အဲ့ဒီစကားမျိုးကပြောတယ်။မှန်လဲမှန်လဲအကျိုးလဲရှိတယ်။သောသောအဲ့ဒီစကားမျိုးကတစ်ဖက်သားကကြိုက်တာရှိတယ်မကြိုက်တာရှိဘုရားဆိုတဲ့ပုဂ္ဂိုလ်ကပြောပြနေပြီဆိုလို့ရှိရင်ပြည့်ပြည့်ပြောတဲ့စကားလေးမှန်တယ်မှန်ရုံမြတ်မှာဘူးအကျိုးကျေးဇူးကိုဖြစ်ထွန်းစေနိုင်တယ်တစ်ဖက်သားအကျိုးမဲ့ဖြစ်သွားစေဘူးအကျိုးမဲ့အကျိုးတရားကိုဖြစ်ပေါ်စေနိုင်တယ်အဲ့ဒီစကားမျိုးကိုတစ်ဖက်သားကကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေပြောတယ်ပြောတတ်ပြီဆိုလို့ရှိရင်ပြောတယ်ပြောတယ်ပြောတတ်တဲ့အချိန်ရောက်ပြီဆိုရင်ပြောတယ်လို့ပြောစမ်းအဲ့တော့လောကလူသားတွေကမှန်တဲ့စကားပြောဖို့ဆိုတာလောက်ခက်တယ်အကျိုးရှိတဲ့စကားပြောဖို့ဆိုတာလည်းလောက်ခက်တယ်ညာတော်ဖြင့်သူများကြိုက်တဲ့စကားပြောတယ်ပြောတယ်မကြိုက်တဲ့စကားပြောတယ်ပြောတယ်အေးမင်္ဂမှုအကျိုးရှိမှုဆိုတာတွေနဲ့ပတ်သက်လာတယ်။လောကဒုသားတွေမြွေးချေဖို့ရခက်ခဲတဲ့အခါမျိုးဖြစ်တယ်။ဟောဘုရားဆိုတဲ့ပုဂ္ဂိုလ်တွေကသူကတော်ဆိုတဲ့ခေါင်းတော်ကြီးကတာမန်လူသားတွေမရနိုင်တဲ့ဘုရားဖြစ်တယ်။မြတ်စွာဘုရားကတာမန်လူတယောက်နဲ့နှိုင်းရှင်ပြီးတော့လူလူချင်းကိုယ်ပဲစိတ်ကတည်းလို့ပြောစရာမလိုဘူး။အကြီးချင်းဘုရားမပေါ်ချတယ်လို့ပြောဆို။လောကဝိတုလောကအကြောင်းကိုကုံစင်အောင်သိတယ်။လောကအကြောင်းကိုသိတယ်လို့ဆိုတဲ့နေရာမှာဘုရားရဲ့အကြောင်းကိုသိတယ်ဆိုတဲ့နေရာမှာဒီပုဂ္ဂိုလ်နားလည်အောင်ဘယ်လိုပြောရမလဲ။ဘုမုံပြောဖို့အချိန်တန်ပြန်လားဆိုတာကစသည်ရသော်ဗျာရဲ့ထူးခြားတဲ့ဉာဏ်ကြီးနှစ်ခုဟာအိန္ဒြိယပရောပရိယတိနဲ့အာရယာနုတရားလို့ခေါ်တယ်။ဒါကိုဘုရားဆက်ခုဘုရားရဲ့မျက်လုံးလို့စာပေကျမ်းမှာဆိုတယ်။အိန္ဒြိယပရိယတိလို့ဆိုဒီမှာအိန္ဒြိယပရောပရိယတိလို့ဆိုတာအိန္ဒြိယဆိုတာကလူရဲ့စိတ်အစမှာဖြစ်ပေါ်နေတဲ့ယုံကြည်မှုတွေကျိုးစားအထုတ်မှုတွေအမှားရမှုတွေစိတ်တည်ငြိမ်မှုတွေကိုယ်တော်ကြရားကိုယ်ဝေချကြသိနိုင်မှုပညာတွေတတ္တဝိရိယတတိသမာဓိပညာတို့ဆိုတဲ့အကြီးအသေးတွေအဲ့ဒီအကြီးအသေးတွေတရားနဲ့တရားမတူချာမတူသည့်အတွက်ကြောင့်ဒီပုဂ္ဂိုလ်မှာဒီအကြီးအသေးတွေမှာထမြက်နေပြီလားတို့မို့ဒီဤသွေးတွေမှာပြောင်းရနေတော့ပဲလားဒီဤသွေးတွေမထမြက်သေးဘူးလားဆိုတာကိုကိုယ်ကိုယ်ကြားပြသိနိုင်ဆုံးဖြစ်ညံ့အဲ့ဒါကိုအိန္ဒြိယပရောပရိယတိညံ့လို့ခေါ်တယ်အဲ့ဒီအိန္ဒြိယပရောပရိယတိညံ့ကိုချိန်ပြီးတော့ညံ့နဲ့ချိန်ပြီးတော့လူတယောက်ကိုလက်ဆောင်ပြန်ဆုံးမတဲ့အခါသရာလေးနဲ့နေနေဖြစ်ပြီဝိရိယနဲ့တည်နေဖြစ်ပြီမဲ့တတိနဲ့နေနေဖြစ်ပြီသမာဓိနဲ့နေနေဖြစ်ပြီပညာနဲ့နေနေဖြစ်ပြီတယ်
ඇලු තරවිරිය දරිත මාරි පඤ්ඤා රසෝ එන්නේ චන්යෙකු ශීදශී කමෙන් ඡාචා පීජේ ලෝකලුදරේ කෝ චිරු සෝයෙකු එම්ජන් ජීමාරේ අමියු මියාමයි ධාපති වේනේ යම් පිළ ලෝලෝෂින් අමියු මියාමයි ගු නාදකු යේ පාදේ ඥාන පාරසින් ආදයානු දෙයඥාන ආදය සුරං දරවාරියේ නලොන්දේ ඉසාදිය අජය වාදන අනුදිය සුරා තනියාන පාරේ සජ්ජනේ සිදිර වාදන සයයිනේ අජයනේ වාදන සුරා දේකු ජුදුවියේ සයයි ජුදුවියේ අජය සදාමු ගොයි චාන්දියා තී නැන් බිය තු අජය තු සයයිනේ ලයිකෙන්නේ සබාමියෝ උතු ආගේ උපමා දිරොසේ සේජ්ජන් චම්චෙන්නේ තමාරෝඩියම්මා ලුඩියම යතනවා විශේෂයෙන් යෝග වීරනා දීදී චාන්දී ලක්ෂේසේවි වැසනා චීල වාජා පිණ්ඩේ සරෝ දීදී චාන්දී තීවිද සීපීද නුඹේ වැසවියන් වලේ දරවාරියේ අචයි කුදේචා තීවි අචයි නේ යයි කයිද ප්‍රියමානේ සෝමත් වූ කිව් මලෝ ආරාමුදාදී යමෝබු දීලෝ අධිඥාන ශීලෙන්දාපේ නදී තංවා දීලෝ අධිඥාන ශීලු කෝකේ කෝnga දෝචීදේ සුරෙන් නදී තුමාලිය දී අධිඥාන ශීලු නසෝභියා මාලාලේ දී අධිඥාන ශීලු කෝපේ නැයිදේ පුඨා සුච්චි එරෝ ධම්මනාපේ තමයි යමෝ චීති ඒ ප්‍රියෝ නියමා දෝරම මෙන්නී රේරමය රෝමුවේ මමන් දුරාදී අපේලු දිනෝ පාපියෝ ඥානු දීනි චෙනේ ශීලම සි බේකෝ පොබෝ මේ ශිෂි කෝවේ නැති මේ සම්මුයා චිරසොන එළිය ලෝකයේ අජාමු නැයි නැයි චු චු තීලි පෙත සම්බතෝ දෙදෙනේ නම් අමිය මුත්‍ර පුසම් එනෝ දරෝ පු අමිය මුත්‍රේ ගෝයාවේ අමියෝ කෙරෙහි යාව දුරියේ ශීලං ලක්ෂ්‍ය සයදීඥාක නදී ජමාලේ ආලෝකේ ධර්මාලෝකයේ ශීසම් ලක්ෂ්‍ය පුබුරි පුබුරි ලක්ෂ්‍ය තත්සාදීව නියතං සම්සුස ජේ මනියෝ දියේ ශීවුද්වත්ති ශීවුද්ව නෝඨාදරේ පුබු ශීවජා පොඩා චීමාලේ ශීගමාලේ සංසම්බුරේ ඒදරිය තමය තාදී කම්මස ඒදරිය සේගොසන් කොසේගො පෙමෙන්නේ ඔක්ෂුත්‍රානේ කොසේගො නැගිනේ සරා දුරම පොත එරණියෝ යසෝභයයේ රෝගා පාරමීදී සරා මිමිගො ලමෝ චුකෙන් තමයි නෝ යචින්නේ පීගේ පොපු යෝෂිනු කෝපේ සීගයන එරි චේමියු මෙසි වෙන්නේ කෝපේ සීගයයේ පොපු චේකු යාවු දිනසෝ එළවෝ ආදාදියා වූ කෝපේ ආදාදියා වූ විචෙන්නේ සලෝෂිනී දිරෝයි චින්නේ නැ පිසෝනේ යාමියෝ කෝපේ සීගයන මාෂෙදේ තාමාපයා සුරන්නේ කෝපේ සීගයන මාභෝ දීලෝ ඉදිචින්නේ පිසොනේ පොකු ගැන්නේ සොම්ම තයා සදාන්නේ දැකන් චතෝ දේ ආශේ කෝවේ සික්මක පිච්චි දීලෝ ඉදිචින්නේ පිසොනේ තයාය සොම්ම ගයි ගයිද චතෝ නේදේ තබෝ චතේ මුම අවමිය කෝයෝ තෝලේ තෙදි තාවක ඔය සීමියෝ පොදාන කුදෝ ගමෝ පියු ජෙන්චි කෝවේ සික බීර ලීචා ගයන මකේ ආ ජී චින් චු ගාමලේ චි පිල වේවාදාමෝ කෝපේ ජෙන් ඒ තමා අපි දී යී චින් නේ මම ශී ගුරු සදෝෂි වේලෝට ගෝෂි මේ චිප් චි කෝපේ ජයි තමා කෝපේ ජයි තුබදෝට ගෝෂි මේරා තුබදෝ ශී ගෝ ශීලේ තේ ගෝසරා යුරයි තෝ චෝටි වේලා තෝ පෝගා තේ ගෝසෝ දීපා ရာရာကိုပြီးစေနိုင်တော်လည်းပဲအကုန်လုံးကိုပြီးစေ
꿈이 아프고 에이세뮬 소라시네 에리세뮬의 가까마 위바그세지 소라오지 เมื่อดีก้องเงินปัญญาเนี่ยนะจาเนี่ยจะพูดถึงความกันเป็นเอ๊ะทุกคนดูความเงินปัญญาคนเนี่ยแค่กูโกงไปยังไม่พอตัวมันสอนให้กูชินเจเรก้าตายเจเรมาโมกีโร่เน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 คุณนายเนี่ยทางเนี่ยสอนให้กูรู้แล้วแต่มันสอนให้กูรู้สุดละยูมิวชิแล้วก็ดูดีกูเวสนาจิดูดีอะ ตายาบลาเนี่ยดูเรียกตายาบลาเนี่ยเซนีเรียกเขาเรียกตายาบลาเนี่ยนั่นเช่นที่เมื่อสิ้นเซนีเรียกเขาเรียกข้ออ้างมาตุนจิมาดูเรียกข้ออ้างมาบ้างสิอาลาเย็นเจ้าเมื่อสิ้นข้ออาลาเย็นเจ้าเซงอาเวตไม่ยามุกิร้องเย็นเจ้าหู ดูดีว่าดาวมันไม่ใช่ต้องเห็นใจมุ่งชูใจเลยไม่ได้รู้ชอบไม่ยอมเชื่อเยี่ยมมาที่เจ้าเมื่อสิ่งนี้ทำไมดูชิดดาวสุดเลยว่ามาเยี่ยมยังต้องเชื่อเอาตอนนี้ดูว่าดูว่ามีองค์ยังไงมองชอบไม่ยอมเชื่อเยี่ยมมาเจ้าดีกูว่าสุดเลยมาดูชอบไม่ยอมเชื่อทุกคน ดูดีก็ตามเราเนี่ยเชื่อกันมาเลยก็สิคุกเข่าสกัดเนี่ยเดียวเององน่าก็เดียวแต่ที่ยังมีส่วนเนี่ยดูดีอะที่ยังชีวิตเดียวตอนนี้ยังไม่กูเลี้ยงชุดไปไม่เนี่ยยี่เดียวมันมาดูเลี้ยงชุดไปไม่เนี่ยพออาบว่าเราจีมาเนี่ยเช่นนี้ก็เลี้ยงชุดไปไม่เนี่ยแต่ที่มีเนี่ยตลอดเลยกูเลี้ยงชุดไปไม่เนี่ยเอ๊ะดูดีเนี่ยที่ไหนจ้า ตามนู้นจะนาฬิกาตัวชั้นตัวนาฬิกาตามนู้นยี่ชิ้นเนี่ยมันดูจ้าพอดีเอเดนโลกนั้นส่วนที่กูสุราผู้ที่ชี้จ้าผู้ที่ชี้จ้าก็คือโน้ตที่ส่วนที่กูชี้อยู่เนี่ยกูเกิดได้ตลอดกูเกิดกูเกิดได้เดี๋ยวสุดคนอะไรอะไรสักอย่างก็โน้ตเรนเนี่ยเจ้าสุนันท์ยุ่งเชี่ยมั้ย สมมาเดียร์นี่เนี่ยก็จะมีโอ้โหเวลาเกิดยี่ชิ้นเนี่ยบาลอนเนี่ยตัวขาดมันก็จะหลงหัวอะไรเดียร์มีชิ้นอะไรอามาสโลชิชิมันจะได้ออมยังไงมาบอกกูมีเรื่องสอนเนี่ยได้เจ้าสุราชิบอลังมาบอกกูได้จะบอกแต่ยังจะมาสอนตัวขาดชิบก็ได้ยี่ชิ้นมาบังการนั่งพอดีกูว่าได้ยี่ชิ้น มาดาวีนั่นเองที่กูมาดาวีสโลชินที่มาเรียนเนี่ยนั่นเองกูต้องอยู่ในใจดีมาเชื่อไม่ดีกว่ามาเรียนเนี่ยนั่นเองเนี่ยตอนเนี่ยใจดีชิบชิบว่าฉันมาอย่างนั่นเองมาดูสิเว้ยมาเรียนเนี่ยแม่หมอชาวนั้นตอนนี้กูบอกว่าจะเรียนอย่างนี้เราไม่อยากดูมาเรียนเนี่ยนั่นยังหมอชาวนั้นตอนนั้นอ่ะ ตัวนี้เนี่ยยังไม่ยอมเชื่อแต่เดี๋ยวมึงเดี๋ยวมึงมาดูจะโดนเนี่ยทำไมกูจะโดนเนี่ยเดียร์มาตอนพันยาพี่มันกันนะพี่มันกันนะว่าจะเรียนเนี่ยเอ๊ะมันไม่อาบูเราบ้างหรออาบูเราเดี๋ยวมันบีเราโกรธดีในเนี่ยเดียร์มีชิมูโรดีเนี่ยแต่เดี๋ยวมึงจะสอบเรียนเดียร์จะมาอยู่เดียร์มาบ้างหรอตอนเด็กชิบก่อน แล้วตัวคนที่ไหนเป็นชื่อใครจะเป็นตัวอย่างที่ไหนเอริที่ไหนนั่นเลยเชิงลบใช่ไหมเนี่ยงานว่าจะมาแล้วส่วนเราอ๋อกูอากาศดีกว่าคือเราคนที่ไหนเนี่ยใครจะรู้ชื่อเอ๊ะถ้าจะบอกถ้าสอบยาเดียร์เราเด็กวิจารณ์ชื่อเราจะเอ๊ะบัดดีกว่าคุยไปสื่อในที่ความวิโรจน์เด็กวิสันต์ใครบุญยาเกี่ยวเอ็มจะมาใครจะ ออกไปดีกว่าคุณลุยคุณสิงห์นรุ่งอีเชนุรุ่งชิบบอลยังไม่ต้องใส่เชนุรุ่งเนี่ยจะจิตจุกจุกอัดเด็ดเพราะเราจะเก็บสิ่งนี้เนี่ยยาดูดีอันเดียดสัตยาลียาบุอันนี้ก็อะไรที่ไหนเนี่ยโอเคดีวันนั้นเราจะดีเนี่ยสุดเป็นเนี่ยเวลาเนี่ยดีนะคงเป็นนี่เลยยาเรื่องนั้นมีเรื่องยังไงเนี่ยสุดที่เราสักคู่
အပင်ကြီးဝိလာနဲ့အရကအတန်တွေကိုကြားနိုင်တယ်ကြားနိုင်စွာရှိတယ်ဧဝဒမသိငယ်တဲ့အတန်တွေကိုကြားနိုင်စွာရှိတယ်ဆိုတဲ့ဒိဗ္ဗတော်ကသူတို့လူတစ်ပါးသားရဲ့စိတ်ကိုသိနိုင်စွာရှိတယ်ဆိုတဲ့စေတောပိယပင်ကြီးယေရှုဘုရားအမျိုးမျိုးခံစားနိုင်တယ်ဆိုတဲ့အိဒီဝိဒပင်ကြီးအဲ့ဒီလိုအဘိညာဉ်တကူတွေလောကကြီးမှာတာမန်ပုဂ္ဂိုလ်တွေကြားနေမှာမဟုတ်ဘူး။နောက်တစ်ခါဘိညာဉ်ကူမြတ်တော်ကထူးခြားတဲ့တရားလူတရားများဆိုတဲ့သောတပန်ဖြစ်ဖို့သောတပန်အမှန်ဉာဏ်ရင်းနဲ့တဏှာကင်းခြင်းပဲ။အမှန်ဉာဏ်ရင်းနဲ့တဏှာကင်းခြင်းဆိုတာကြားရှိတာလေအရေးချက်တက္ကရာကဖြစ်သွားရင်ကာမရာဂကြာမာရတွေကာမရာဂလို့ဆိုရဲကာမောအယုန်ေဘောမှာယောနေပါဘူးကြာမာရဆိုရဲဒေါသတွေယောနေပါအနာဂတ်ဖြစ်သွားပြီးစဉ်းကာမောအယုန်စိတ်တွေလောကကျဲပြီးမုန်နိမှုဆိုရဲကြာမာရတရားတွေဒါတွေလောကကျဲတယ်ညာနာဖြစ်ပြီးစဉ်းကုသနာမှာရှိတယ်စိတ်ကိုပူပန်စေတဲ့စိတ်ကိုညှင်းနှံစေတဲ့ခိလေသာတို့ဆိုလုံးဝကျင်းသွားအောင်ဆွမ်းဆောင်နိုင်မှုဆိုတဲ့အတိုင်းတာတစ်ခုကြတော့ဉာဏ်ကြီးဉာဏ်တွေးထည့်ဖို့လိုတဲ့ဒီတိုင်းကိုရောက်မှာမဟုတ်ဘူး။ဒါကြောင့်သစ္စာတံဝိရိတ္တဘောဝိညာဉ်ဟိပညာရှိတဲ့ပုဂ္ဂိုလ်မှဒါတွေဝေရနိုင်ဒါဟာလေအလုံးတဘာဝကြကိစ္စတစ်ခု။အစမမီပဲနဲ့ပညာဆိုတာရတယ်လို့မဟုတ်ဘူး။ဒီပညာမျိုးမပြောနဲ့လောကီပညာတော်လူတိုင်းအစ်စ်မိမိရနိုင်တာမဟုတ်ဘူးဒီလိုနဲ့ဒီလိုမတူကြဘူးပေါ့အရေးချင်းတယ်အဲ့ဒီလိုအရေးချင်းနေတဲ့ပြည့်စုံတဲ့တရားမျိုးရွေးချယ်ပြီးတော့ဘုရားနဲ့တရားမျိုးဖြစ်တယ်ပေါ့တန်ခါလို့ဆိုရက်ဘယ်လိုဖွဲ့စည်းမျိုးအပိတ္တဘယ်လိုဖွဲ့စည်းမျိုးလေးစားလိုက်တယ်လို့ဆိုမြတ်စွာဘုရားရဲ့တပည့်တော်ကအဖွဲ့စည်းတွေဟာဘာကြောင့်လေးစားလိုက်။ဘာကြောင့်လေးစားလိုက်လဲ။တဏ္ဍတရဏကိစ္ဆာမိဘာကြောင့်ဆိုလဲဆို။တမနာပြည့်ဆိုတာမဟုတ်။အရင်ချင်းတွေကိုကြည့်ကြည့်။အဲ့ဒီအရင်ချင်းတွေကဘာလဲ။မြတ်စွာဘုရားချမှတ်ထားတဲ့ဇမစရိယဆိုတဲ့နာမ်။ခုနလိုပြောခဲ့တဲ့ကိလေသာတွေကိုစိတ်ကိုပူလောင်စေတဲ့ကိလေသာတွေချက်ချပြီးတော့ဆုံးဖယ်ရှားဖြစ်နိုင်တဲ့တိုင်းတာတစ်ခုကိုရအောင်။မင်္ဂလာလမ်းစဉ်နဲ့ချက်သုတ်ပတိပန္နာ။တိုင်းတော်နေတဲ့ဥစ္စုပတိပန္နာတခြားနဲ့တော်နေတဲ့ညာယပတိပန္နာနိဗ္ဗာန်အမြတ်ဟောတဲ့ပြီးတော်နေတဲ့သာမိစိတ္တိပန္နာရလာမဲ့ပန်းထိုင်တဲ့စီရော်ရဲ့အချက်တွေကိုချက်နေတယ်။ဟောအဲ့လိုချက်နေရှင်ညာတာမက္ကာလို့ဆိုတဲ့မက္ကထလို့ဆိုတဲ့စိုက်တတိရှိတဲ့မက္ကရှင်ပါအစုဝေးပေါ်ရောက်ရှိပါရောက်ရှိနေတဲ့ပုဂ္ဂိုလ်တန်ခါဖွဲ့စည်းတန်ခါဆိုတာကိုယ်ပဲဖြစ်ပြီးအောင်မြင်ပေါ်ရောက်နေတဲ့ပုဂ္ဂိုလ်တွေဒီလိုဆိုအဲဒီပေါ်ရောက်နေတဲ့ပုဂ္ဂိုလ်တွေဟာအာဟုနေရောအဝေးရရတာလည်းသိစင်းနေတယ်ပူဇော်လိုက်တယ်ထိုင်ယူလိုက်တယ်ပါဟုနေရောအဲ့ဒီလိုကျွေးဝေးဖို့ထားတဲ့အဲ့ဒီလိုပေးကမ်းဖို့လက်ဆောင်ပေးဖို့ထားတဲ့လက်ဆောင်တွေလည်းထိုက်တယ်။ဘာလို့ထိုက်တာလဲဆိုတော့ရောဂါမှာတစ်ခါတည်းရင်အဲ့ဒီဆိုတာတစ်ခါတည်းရင်ရောက်လာတဲ့ပုဂ္ဂိုလ်ဆိုဒီပုဂ္ဂိုလ်ရဲ့တရားလည်းရောဂါမှာတစ်ခါတည်းရင်မှမရှိတာတော့ဖြစ်လို့ပါဖို့ဒီအဲ့ဒီလိုပြထားတာဒီတရားကမှာတကယ်အဲ့ဒီဒီလိုဆိုတော့တခိနေရောယေရှုပြီးတော့သူ့ရဲ့အလူတာနာတွေဒီပုဂ္ဂိုလ်ကိုလှူလိုက်လို့ရှိရင်ကိုယေရှုဖြစ်တယ်။အမေပေါ်ရုံနဲ့။ဒေဇနီကရဏီယောဘာမမလုပ်တော့လည်းမချိတိုက်တဲ့ respect လောက်တိုင်းပဲ။အနုဒနာဘုံရခိတ္တံလောကတာ။လောကရဲ့ကုသိုလ်ကောင်းမှုတွေလုပ်ဖို့တကယ်ကိုမြေကောင်းမြေကောင်းဖြစ်တယ်ဆိုတော့အဲ့ဒီယေရှုနဲ့ရှိဖို့လိုအပ်တယ်။အဖွဲ့အစည်းတစ်ခုကအဲ့ဒီယေရှုမျိုးမရှိဘူးဆိုလို့ရှိရင်ဒေဇာတဲ့မှာဟုတ်ဘူးဘုရားဆိုတာလည်းဒေဇာတဲ့မှာအရင်ချင်းကဓမ္မဆိုတာဒေဇာတဲ့မှာအရင်ချင်းကတန်ခါဆိုတာလည်းဒေဇာတဲ့မှာအရင်ချင်းက
အဲ့ဒီအရေးချင်းတွေရှိတဲ့အရာကိုမှဘာသာတရားအဖြစ်ကိုးကွယ်ရွေးချယ်ကိုးကွယ်တတ်တယ်ဖြစ်လို့ဆိုတာအဲ့ဒါကိုဝိညာဉ်ညွတ်ပြီးမြတ်စွာဘုရားကယောစာကိုယ်ရဲ့စာဓမ္မစာသံဃာစာသရဏံပြောအေးဘုရားတရားသာသာရတာကိုကိုးကွယ်ကိုးကွယ်ရဲ့ဆိုတဲ့နေရာမှာလူတွေဟာအစင်လာရဘောင်းကနာစားပြီးနတ်တွေကိုကိုးကွယ်လာတဲ့အစင်လာပြီးတခုမပြတ်တည်ကျတရားကိုကိုးကွယ်တဲ့အခါမှာနတ်ကိုးကွယ်တဲ့အသင်္ကရဏစာတာမျိုးတွေဖြစ်ပေါ်နေစေပဲဖြစ်တယ်ဟုတ်လားဆရာများကိုကိုးကွယ်ခြင်းဖြစ်စီပါဥစ္စာတွေတက်ဖို့ဆူတောင်းနေဘုရားကိုယ်ွယ်ခြင်းနဲ့စီပါဥစ္စာတွေတွေ့တဲ့ကိုအနည်းကင်းဖို့ဆိုတာတွေဆူတောင်းနေအဲ့ဒါတွေကနတ်တွေကိုယ်ွယ်တွေကပါးလာတဲ့အတွေ့အမြင်တွေကဖြစ်တဲ့မြတ်စွာဘုရားကိုကိုယ်ွယ်တယ်ဆိုတာမြတ်စွာဘုရားကကိုယ်ပါလို့ပြီးတယ်လို့ဆိုသီတိပဝတ္တနေနအာဟိတသနေဝတ္တနေနခိတာလို့ဆိုတဲ့ဘောင်ရဇနာကိုဖြစ်ပွားစေတဲ့ကုသိုလ်တရားတွေကိုယ်တိုင်မှာဖြစ်အောင်တိုက်ကြွန်းဖို့ဆုံးပေးပြီးဆုံးပါအာရဒသမယုတ္တေနအကျိုးမဲ့ကိုဖြစ်စေတဲ့အကုသိုလ်တရားတွေကိုယ်တိုင်မှာဖြစ်အောင်ရှောင်ဖို့ဆုံးဆုံးပြီးတိုက်ကြွန်းဆိုလိုတာရှောင်ဖို့နဲ့ဆောင်ဖို့ဒီနှစ်ခုကိုလည်းဆက်ပြီးဆုံးပါလောကိတနဲ့မလောကိတတိကိုလည်းဆက်ပြီးရှင်းနေပေါ့ဗျာလုံးရမှာကကိုကိုရတယ်လုံးတဲ့နာနဲ့ဘုလုံးတဲ့နာဖွဲ့ချပြရမယ်တိအောင်ဆုံးပါမယ်တိလာတဲ့အခါမှာဘုလုံးတဲ့နာတွေကိုရှောင်ရမယ်လုံးတဲ့နာတွေကိုလုံးအောင်လဲဆိုတာကိုဘလို့ဖြစ်ပါအဲ့ဒါလိုအခြေအနေမျိုးတွေမြတ်စွာဘုရားဟိတေဘုဒ္ဓနေနာအာဟိတသမေဘုဒ္ဓနေနာအခြေအနေကောင်းတွေကိုဖြစ်ပေါ်စေမှုမကောင်းတဲ့အခြေအနေတွေကနောက်ဆုတ်စေမှုဆိုတဲ့ဤအားဖြင့်ပါလေသရဝါဒီပေါ်မှာကြာရမယ်ဘေးရန်အန္တရာယ်တွေကိုကာကွယ်ပေးရဖြစ်နေ။မြတ်စွာဘုရားတို့ရောကိုယ်ပဲပါရဲ့တစ်ခက်ကဒုစရိုက်လုပ်နေလုပ်နေတဲ့မကောင်းတာတွေလုပ်နေတယ်ဆိုတာဘုရားကလာကယ်မှလားလို့ဆိုဘယ်လိုလေးနဲ့မကယ်။ဘယ်လိုလေးနဲ့မကယ်လဲဆိုတာမဖြစ်ဘူး။အဲ့ဒါကြောင့်လို့မြတ်စွာဘုရားကိုကိုယ်ပဲတယ်ဆိုတာမြတ်စွာဘုရားအဆုံးအမလိုက်တာကိုကိုယ်ပဲချာဖြစ်အကဲနဲ့ရည်ရည်နဲ့ဘိုးဘွယ်ကိုပြောတာစီပေါ်လို့သာတွေ့တဲ့ချင်းလို့ရှိရင်မြတ်စွာဘုရားဆုံးမထားတာဘာလို့ရင်စီပေါ်တဲ့တည်းဆိုတာကြည့်တယ်တပ္ပရာတရားလေးပါးမှာကျူစားရမယ်ဥဒ္ဒတာသံဃာအလေးလေးရှိအောင်သင်ပေးရမယ်အာရခသံဃာဝေမေထွေဝိညာဏသွားတက်ဝေးရမယ်ကမစီဝိဒေကောင်းရှိပေါ်ရှိရမယ်ကလျာဏမိတ်တယ်အဲ့ဒီစနစ်ကစီကံတဲ့ကြာတိုင်းမှာဆိုလို့ရှိရင်လူတွေစီပွားဖြစ်ဒီဘဝမှာစီပွားဖြစ်အဲ့ဒါလို့ဆိုလို့နော်ကိုယ်ကိုယ်လေးလုံးဝအဲ့ဒါကိုနတ်တွေကိုယ်ဝယ်ခဲ့တဲ့အစင်လာကလွန်ကြီးမားပြီးရင်နဲ့နှလုံးထဲမှာဆွဲနေသည့်အတွက်ကြောင့်လူတွေဟာကိုယ်ဝယ်တဲ့ကဒီတရားကလက်ကောင်းခဲ့ဘူးတရားကလက်မကောင်းဘူးဆိုတဲ့အတွေ့အကြုံကိုဝယ်တာအဲ့ဒီတွေးတွေဝင်လာပြီးတော့လက်ကောင်းတဲ့ဘုရားကိုယ်ပဲလေနောက်ကောင်းတဲ့ဘုရားကလက်တော့မကြည့်ဘူးဆိုဖြစ်တာမိုင်းချက်ချက်မှုဒီကလေးရှိအောင်ရှိနေတယ်ဒါကြောင့်ဘုရားလိုချင်တယ်ဘုရားဆိုတာကိုယ်စရောစားယေရှုဘုရားကိုယေရှုပြီးတော့ထားတဲ့အရာတန်တရားမှာယေရှုဘုရားရဲ့ကိုယ်သားဖြစ်တယ်ဆိုတော့တဲဘုံစင်ကြီးပဲဖြစ်ဖြစ်ဖျားကိုယေရှုထားလို့ရှိရင်ကုသိုလ်ရတယ်။တယ်ဘုံစင်ကြီးကိုယ်ပဲလာတာကုသိုလ်ရသေးတယ်။ဓာတော်ရင်ကိုယ်တော်ရင်မပါခြင်းနဲ့တယ်ဘုံစင်ကြီးဖျားအမှတ်နဲ့ချက်ကုန်။ဖျားဆိုတာဘုံကြီးကိုမျက်စာဖြစ်တယ်။အေးဒါကိုနားမလည်ကြတဲ့တချို့နိုင်ငံသားတွေကရှေဘုံမြတ်ရှေဘုံတွေကအုပ်ဘုံကြီးရှေဘုံတွေလို့ပြောချင်။အသိဉာဏ်တုံးလို့ဒီစကားမျိုးကိုပြောတယ်သမုဒိသစ္စာဆိုတဲ့အပိုင်းကိုနားလည်မှုရှိရသမုဒိသစ္စာဆိုတာလူတွေအတိမတ်ပြုလိုက်ကြတယ်ကသာမန်ပုံပုံမဟုတ်ဘူးသူတို့လည်းဓာရီတွေရှိတာသူတို့ respect ပေးတဲ့နေရာတွေကိုးကွယ်တဲ့နေရာတွေမှာလည်းဒီတိုင်းရှိတယ်ဓမ္မပြမမရှိတာမဟုတ်ဘူးအေးလောကမှာ
பகுதி பயன் சொல்லாது தேசாயான விஷயம் தகுதி பயன் தேசாய விஷயம் தேவதாதி ஓட்டை சோ தேவன்மீதை ஓட்டை சொல்லே ஏடா தகுதி தேசாங்க ஐ தகுதி தேசாங்க நான் சொல்லி ஓச்சிவா ဘယ်လိုဖြစ်သွားလဲဆိုတာစဉ်းစားကြည့်နော်သုတိသစ္စာဆိုသူ့အနေနဲ့မှတ်သားနားလည်စရာတည်ပါဖြစ်လောကကြီးအလုံးကနေအတိမပြုတ်တာသုတိကိုအဲ့ဒီသုတိဆိုတဲ့အတိုင်းသမ္မထနာတဲ့အတိုင်းဒေကေတ္တဝဆင်သစ္စာလောကသုတိကအများကသမ္မထဒါကိုကျင့်ရဲကိုဆက်ဆက် အများရည်တော်သူတိမှတ်ထားတဲ့ဘုရင်နဲ့မိကြတဲ့စီမှာကိုကိုယ်ွယ်လို့ဒီလိုပြောတာမဟုတ်ဘူးမြတ်စွာဘုရားကငါဆိုတဲ့အလုံးစုံကဘောကလူတွေကျောင်းဆရာဘုရားအနေနဲ့ချင်းချင်းမှုကြောင့်မမကန်တဲ့အရာတွေကိုကိုယ်ွယ်စိတ်ကကြတယ်အဲ့ဒီကိုယ်ွယ်စိတ်ကမှုတွေကတကယ် အနေနဲ့ကိုယ်စီကတဲ့အဖြစ်ကိုအကောင်းဆုံးကိုယ်စီကပို့ဆိုရတယ်ဖြစ်ဘူးအဲ့ဒါတွေကိုကိုယ်စီကခြင်းကြောင့်အခက်အခဲသုံးပြရတာလည်းပဲတော့ရမှာမဟုတ်ဘူးလို့ပြောပါဘောပြီးတော့ရောစာဘုရားဆံဓမ္မဆံသံဃာဆံသာမန်တဲ့တော့တကယ်ကိုယ်စီကရမှာခန္ဓာလိုအခြင်းချင်းရှိတဲ့ဘုရားဆိုတဲ့ပုဂ္ဂိုလ်များသူဘုရားဆိုတဲ့ပုဂ္ဂိုလ်များရဲ့အဆုံးအမဖြစ်တဲ့သက္ကာတာစတဲ့အခြင်းရှိတဲ့
အဲ့ဒီလိုဘုရားဓမ္မတန်ခါလို့ဆိုရင်ဒီလိုအရေးချင်းနဲ့ပြည့်စုံတဲ့အရာကိုသာမြင်ရွေးချယ်ဖို့ပဲဖြစ်တဲ့ဒါအရေးချင်းချုပ်ပါမယ်ဖြစ်အဲ့ဒီလိုအရေးချင်းရှိတဲ့ပုဂ္ဂိုလ်ရွေးချယ်ဖို့ပဲဘာမြင်ရမလဲဆိုတော့အရေးကြီးတော့အသိပညာပြည့်ရမယ်လူရင်းကအသိပညာအသိပညာကိုရအောင်သိပညာဆိုတာဒီတရားဘာကိုပြောတာလဲလို့ဆိုအမှန်တရားလောကမှာအမှန်တရားဆိုတာဘယ်တော့မှတွဲမှမရှိတဲ့အရာကိုအမှန်တရားလို့အဲဒီအမှန်တရားကိုသိမှဒုရယသန္တမှာစိတ်ထဲမှာပူပန်နေတဲ့ခိရိတအမြင့်ကြီးကိုကျင်းမဲ့ပါတမ္မာအမှန်တရားလို့ဆိုတာလည်းသိတော်လည်းပဲခိရိတအမြင့်ကြီးစိတ်ရဲ့ပူလောင်မှုတွေကျင်းဝေးတော့မှာမဟုတ်ဘူးခုပြောတဲ့အမှန်တရားဆိုတာသိဖို့ဆိုတာလည်းဆိုတာအဲဒီမတရားဆိုတာသစ္စာလေးပါပဲသစ္စာလေးပါဆိုတာဒုက္ခဆိုတာမတရားပဲဒုက္ခရဲ့အကြောင်းတရားဆိုတာကိုမတရားပဲဒုက္ခချုပ်ငြိမ်းရဆိုတာသိရတယ်ဒုက္ခချုပ်ငြိမ်းရအကျဉ်းလမ်းစဉ်ဆိုတာကိုသိရတယ်ဒါတဏ္ဍာအပြည့်စဉ်းစားကြည့်လိုက်လူတယောက်အိမ်ကောင်းထိုင်မလာရှိနေလို့ရှိရင်ကြည့်နံပါတ်1အာယောမဆိုတာသိရတယ်ဒီယောဂဘာသာဖြစ်တယ်ဆိုတော့သိရဒီယောဂပြောက်ကင်းမှုဆိုတော့သိရဒီယောဂပြောက်ကင်းတဲ့ဆေးဝါးဆိုတော့သိရဟောဒီလေးချက်အေးဘာယောဂလို့သိတာနဲ့ဒုက္ခလို့သိတာတူတယ်ဘာကြောင့်ဒီယောဂဖြစ်တယ်လို့သိတာနဲ့ဒုက္ခလို့သိတာတူတယ်ဒီယောဂကလို့ပြတ်သွားတယ်ဆိုတော့သိတာနဲ့ဒုက္ခချုပ်ငြိမ်းသွားတာလို့သိတယ်ဒီယောဂဗေနီးနဲ့ဗေစေဝါနဲ့ကုသလို့ကြောက်တယ်စေဝါကိုသိတယ်ဒုက္ခချုပ်ငြိမ်းရောမေဂေရှိပါအစ်တရားကိုသိတယ်တူတယ်ပြုအဲ့ဒါလို့မှန်ကန်နဲ့လမ်းဆက်တဲ့ဆင်းရဲဒုက္ခဆုံးသတ်ဖို့စိတ်ကြံပြုဖို့အာထုဖို့လက်တွေ့ကြတဲ့ဒီသစ္စာလေးပါးကိုသိတယ်အသိဉာဏ်ဘုရားဓမ္မတန်ခါကိုကိုယ်ပိုင်ခြင်းအဖြစ်ရရှိလာနိုင်တယ်အဲ့ဒီရရှိမှသာလေစိတ်ရဲ့အငြိအကျေးတွေဆိုတာလောကေဝိသောတိစိတ်ရဲ့အငြိအကျေးတွေမကင်းဝေးသမျှစိတ်တတ်လေမြင်သွားပြီးတော့တုံ့လုံ၆ချမ်းတွေဥပမာဖြစ်နေကြံခိုင်ရဲ့စိတ်တတ်ဆိုတာမရဘူးဘုရားရဲ့ဆုံးမမှာကြံခိုင်တဲ့စိတ်တတ်ရမှုဟာအဓိကကြတယ်ဒါကြောင့်ဘုရားလေးပါးကိုပိုင်ခြားသိတဲ့အသိဉာဏ်လေးခုရလာပြီဆိုလို့ရှိရင်ထိုအသိဉာဏ်စွမ်းအားနဲ့လူရည်တဏ္ဍာမှာဆွတ်ကပ်ပြီး
ဒုက္ခကိုသူ့ဘာလို့ဖြစ်နေတဲ့အခြေအနေကပြောင်းပြန်သွားတယ်ဒုက္ခကိုဖြစ်စေရတဲ့အကြောင်းတရားတွေကိုသူ့ဘာရဲ့အကြောင်းတရားကိုလွဲမှားသွားလုပ်နေကြတာတွေလည်းပြောင်းပြန်ပြီးတော့သွားနေတယ်တကယ်ဒုက္ခတွေချုပ်ငြိမ်းတဲ့နိဗ္ဗာန်အစ်စ်ကိုလည်းချုပ်ငြိမ်းတယ်လို့ထင်ပြီးတော့လုပ်နေတဲ့အတုအယောင်တွေမှာဒုက္ခင်းပြီးတော့သွားတယ်အေးဒုက္ခရောက်ကြောင်းအကျင့်မှန်ဆိုတာကိုလည်းပဲမဂ္ဂင်ရှင်းပါအကျင့်ဒီတာနဲ့ဒုက္ခချုပ်ငြိမ်းရအကျင့်မှန်ဖြစ်တယ်ဆိုတာကိုလည်းပဲသိရှိနားလည်သွားတယ်ဒုက္ခအတုယောင်ဒုက္ခသမုဒယအတုယောင်ဒုက္ခနိရောဓအတုယောင်ဒုက္ခနိရောဓကာမိတိပတိပတ်အတုယောင်ဒီကနေလွတ်ကင်းပြီးတော့အစစ်မှန်ကိုသိလိုက်ခြင်းအားဖြင့်ကိုယ်ရည်တို့ရဲ့ပြည့်တန်တမသတ္တရာကပါလာတဲ့ခိရိတာဆိုမြင့်ကြီးစိတ်ကိုပူစေတတ်တဲ့စိတ်ကိုညင်သာစေတတ်တဲ့ခိရိတာအမြင့်ကြီးတွေပြောင်းဝင်သွားပြီစိတ်နှလုံးအေးချမ်းမှုနဲ့စိတ်နှလုံးတန်ရှင်းဖြူစင်မှုရောက်စိတ်ထက်ကြံ့ခိုင်မှုရရှိမှာဖြစ်ပါဒါကြောင့်ဘုရားတရားကိုပို့ခဲ့တယ်ဆိုတာအဲ့ဒီစိတ်ထက်ကြံ့ခိုင်မှုရရှိစေတတ်တဲ့ပါလာတရားမျိုးကရွေးချယ်ပြီးတော့စိတ်မှန်ဖြစ်ကိုယ်ဝေစိတ်ကကြံ့မှုဖြစ်။ပါလာတရားကိုကိုယ်ဝေခြင်းကြောင့်ထိုပါတာရဲ့အဆုံးအမတိုင်းမှမှရရင်လုံဆောင်နေတဲ့အခါမှာဆင်းရဲခြင်းဟာကိုလို့နင်းနန်းသွားတဲ့အမျိုးတွေကိုကိုယ်ဝေပြီးလို့ရှိရင်ဒုက္ခတွေကြီးကျယ်ရောက်ကြမှာဖြစ်တယ်။ပါလာတရားဆိုတာသူယုံကြည်အားကိုယ်ဝေတိုက်တယ်။ကိုယ်ဝေကအပြစ်ပြောစရာတော့မလိုဘူး။သို့တော့အကျိုးရမရဆိုတာပေါ်မှာမူတည်ပြီးတော့ဆိုပြတယ်။ကိုယုံကြည်တာကိုပဲကိုကိုယ်ပဲလားကိုတော့အပြစ်ဆိုနေရာမရှိဘူး။ကိုပေါ်မှာလည်းမူတည်တယ်ပေါ့။ဒါကြောင့်ဘာသာတရားကိုကိုယ်ဝယ်တဲ့ပုဂ္ဂိုလ်လိုက်ပုဂ္ဂိုလ်လိုက်မှာဘာသာတရားလို့ဆိုတာနဲ့ပဲကိုယ်ဝယ်ထိုက်တယ်လား။ဒီနည်းယုံကြည်ယုံနဲ့ကိုယ်ဝယ်ထိုက်တယ်လား။ဆိုရင်ကိုယ်ဝယ်တယ်ဘူး။အသိဉာဏ်နဲ့သိချာစင်မြင်သုံးသပ်ပြီးတော့ရက်ရက်အကျိုးတွေလေချာမြောက်ပို့ပြီးအဲ့ဒီအမျိုးမျိုးကိုဖြစ်ပေါ်စေတဲ့ဘာသာတရားမျိုးကိုလာကိုယ်ကိုရှိကြကြရမှာဖြစ်တယ်ရွေးချယ်ကြရမှာဖြစ်တယ်ဒါကြောင့်ဘုရားဗုဒ္ဓရဲ့အဆုံးအမကိုနာဂမတ်တော်ချင်းညို့အားထားကြတယ်ဘုရားဘာသာဝင်သူတော်စင်များအပောင်းဝင်ကိုယ်ကိုယ်ဝယ်တဲ့ဘာသာတရားကိုလေ့လာစမ်းသပ်ပြီးတော့ကိုယ်ကိုယ်တိုက်တဲ့အချက်တွေမကိုယ်ကိုယ်တိုက်တဲ့အချက်တွေမိမိကိုယ်ပိုင်ညာဖြစ်စင်မြင်သုံးသပ်ပြီးမှသာလေအာသာတရားတို့ရွေးချယ်ကိုယ်ပွဲတဲ့ဆိုတာကိုသိရှိနားလည်ပြီးတော့မိမိရဲ့ကိုယ်ပွဲနေတဲ့ဘာသာတရားရဲ့အတိမ်နဲ့သူဘာသာတရားကိုယ်ပွဲမှုရဲ့မိမိရဲ့လုံဆောင်ရမယ့်အချက်တွေကိုတည်တည်ကြာကြာနားလည်သဘောပေါက်ပြီးတော့ဘာသာတရားကိုရွေးချယ်သိကတ်တာကိုယ်ပွဲအထုတ်ခြင်းဖြင့်တရားဝဆင်းရဲကလုတ်ကင်းအောင်ဖြစ်ပြန်ကြုပ်ဖို့အားထုတ်တော်မူနေရပါစေကုန်သတည်
ဒုက္ခဝေဒနာစင်ထာဝရအိမြချင်တာသာယာပုဏ္ဏချမဒုက္ခဒိဝုသောကုဘုဒ္ဓရာကြာမန်းတို့သည်ဘောလံဓမ္မသာရှင်ယေဝမုံလူလျေကြည်မျိုးဝဲကြောင့်ဖူးပွင့်ရပုံပြီးဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောချက်တင်ပြပိဋိဒိဝုသောဝေဒနာတို့သည်ဘဝရန်တို့ကောင်းစွာမဲ့တွင်ချိန်နိုင်၍နေကြပါစေကုန်သတည်း Amen.